သူ့နာမည်ကတော့အုံပေါက်တဲ့တချို့တွေကတော့သူ့ကိုတွေ့မချောင်အုံပေါက်လို့လဲခေါ်ကြတယ်ဗျနာမည်နဲ့လိုက်အောင်ကိုဘယ်သူဘယ်ကောင်နဲ့ရင်ဆိုင်တွေ့တွေ့နောက်ပြန်လဲရိုးထုံးစံလည်းမရှိပါဘူးဗျတချို့တွေကတော့သူ့ကိုအလွန်တက်တီကောင်းနေလို့လဲဆိုကြတယ်ဗျတချို့တွေကအုံပေါက်ကိုမိုက်ကန်းနေလို့လဲပြောကြတယ်အုံပေါက်ကတိုင်းပြည်ညာမှာတပတ်ကန်းခက်ကိုကျွမ်းကျင်နေသူတယောက်ပေါ့ဗျာပိုင်းပြောင်းပြန်လဲကျွမ်းကျင်နေပန်တို့ပန်ရှိတုတ်တိုင်းဓာတ်တိုင်းကျိုးတိုင်းတွေကိုလဲအားလုံးတက်တဲ့သူတယောက်ပေါ့ဗျာတိုင်းပြိုင်ပွဲတွေမှာအုံပေါက်ကပြိုင်မဲမရှိတဲ့သူတယောက်ဗျာဆွဲဆုံဆူရခဲ့လို့ဒီမျိုးမှာဟုံးကျော်လဲနာမည်ကြီးခဲ့တယ်လေဗျာပြောရရင်တော့အဲ့ဒီအချိန်ကစပြီးအုံပေါက်ကိုအပြူတွေကလည်းအာကိုစိတ်ဝင်စားကြတယ်လေဗျာတနည်းအားဖြင့်ပြောရရင်တော့မျက်စိကြာတာပေါ့ဗျာအုံဒီစိမ့်ကိုလက်သီးနဲ့ထိုးခွင်းနိုင်တဲ့သူလေအုံဒီအချောက်ကိုလည်းလက်သီးနဲ့ထိုးခွင်းနိုင်တယ်ဗျအုံကိုနေကိုဓာတ်နဲ့မခွာဘဲလက်နဲ့မကင်ဘဲနဲ့လေတွားနဲ့ကိုက်ပြီးတော့အခွန်နွာပြနိုင်တယ်လေအုတ်ခဲဆယ်ချက်ကိုတရောင်နဲ့ထောင်းလိုက်နေလေတစ်ချက်ထဲနဲ့အုတ်ဆယ်ချက်ကျိုးပြီးတော့ကျင်းမသွားတယ်ဗျထိုင်ရင်ရက်တဲ့ကြက်ပေါင်းဝါးကြီးများကိုလည်းအုံပေါက်ဖနှောင်းနဲ့ပေါက်ရင်ဝါလုံးတွေကွဲသွားတယ်ဗျဒါနဲ့ခွဲစရာမလိုပါဘူးဗျမျက်နှာကိုအဝေးစီးပြီးတော့နောက်ကနေလှန်နေပြင်လေအဲ့ဒီလှန်ကိုလှည့်ပြီးဖမ်းပြတယ်လေပြီးတော့စုံမိဖမ်းပြီးတဲ့လှန်ရှည်လှန်တံကိုလည်းလှန်ရေးစကြာတိုင်းကစားပြပြီးပြစ်လိုက်လို့ရှိရင်လည်းရှေ့ကတရက်ပင်တစ်ပင်ပင်စီမှာတန်းပြီးတော့စိုက်ဝင်နေတယ်ဗျအဲ့ဒီလှန်သွားရုံများကိုတော်ရုံလူတော့လှုံ့လို့မရဘူးဗျနင်းတော့ရင်လေလှန်သွားကျိုးရုံပဲရှိတယ်ဒါပေမဲ့အုံးပေါက်ကတော့ညာလက်နဲ့ဆောင်ဆွဲလိုက်ရင်စိုက်ဝင်နေတဲ့လှန်သွားကတစ်သားစားပါအပိုကပ်ပြီးတော့ချွတ်ထွက်လာရောဗျာတစ်ချိန်ကတိုင်းပညာတူကသူ့ကိုပညာဆန်းခဲ့တယ်လေဆမ်မော်ကတော့ဒီလိုဗျအုံးပေါက်ကိုဖြားလိုက်နဲ့ပတ်ပြီးတော့ကျိုးချီလိုက်တယ်ခေါင်းကမပေါ်ခြေထောက်မျှသာပေါ်တယ်ဗျပြီးတော့ဖြားလိုက်သေးတယ်ဖြားလေကျိုးချီပြီးတော့ကျန်းကြီးမြေပြင်ပေါ်မှာပက်လက်ချထားတဲ့အုံပေါက်ကိုပညာဆန်းတဲ့တိုင်းဆရာကငကြီးတောင်ဓာတ်နဲ့တုံးချက်ခိုးရတယ်။ပညာဆန်းသူတိုင်းဆရာကတိုင်းသမားအများရှိမှငကြီးတောင်ဓာတ်မြည်နေတော့ကိုကင်ပြီးဖြားလေဝမ်းပိုက်ငီးရကိုအားကုန်ခုတ်ချလိုက်တယ်။ကြည့်နေကြသူ့လူကိုလူများအံ့ဩကုန်ကြတယ်။ဒါကြအကြမှာတော့အုံပေါက်ဖြားလေကတန်စီလိမ့်တယ်လို့လုံငနဲ့လိမ့်သွားပြီးတော့ဒါကြကမြေကြီးထဲကိုနှင့်ဝင်သွားကလေးရဲ့ဖြားလိုက်နဲ့အပတ်ခံကျိုးချီထားတဲ့သူကအတန်ကြားရံနေဒီလိုရှောင်းနိုင်လို့အားလုံးကအံ့ဩကုန်ကြတယ်ဒီအခါမှာတော့စမ်းသက်သူတိုင်းဆရာကအုံပေါက်ရှိကိုကျိုလိမ့်ရှောင်းမှန်းတီးလို့ဒုတိယမြောက်ဓာတ်ချက်အနေနဲ့လှိမ့်သွားမဲ့ဘက်ကိုနည်းနည်းကျိုခုတ်ချလိုက်တယ်ဒါသွားကမြေကြီးကိုခိုးပြီးတော့ဓာတ်မြုပ်သွားပြန်တယ်အုံပေါက်ကပထမအချိန်ကလိုလွတ်ကျွာဘက်ကိုလိမ့်ရှောင်မဲနဲ့ဓာတ်ခုတ်သူအတွင်ဘက်ကိုလိမ့်ရှောင်လိုက်တယ်။နာမည်ကြီးဓာတ်ခုတ်သမားရှက်ပြီးတော့ခြွေပြန်လာခဲ့ပါတယ်။ချာလိုက်ကသူ့ခြေထောက်နှစ်ဖက်ကြားမှာရောက်နေတယ်။ဒီမှာပဲပညာဆန်းတိုင်းသမားကတရှိကိုဇုံကိုင်းပြီးတော့အုံပေါက်ရဲ့ယုံဝရှိနိုင်တဲ့ပေါင်ကြားနဲ့ချာလိုက်ရဲ့အလေဖိုးဓာတ်ကိုလှန်နဲ့ထိုးဆိုင်တယ်လို့ဇုံကိုင်းပြီးထိုးဆိုင်ချလိုက်တယ်။အားလုံးကတော့အုံပေါက်အတွက်စိုးရိမ်နေကြတယ်။ဒါချက်ကဘလို့မှရှောင်လို့မရတဲ့ဒါချက်ပါ။ခြေနဲ့ချောင်းနဲ့ညှက်ပြီးထိုးတဲ့ဒါချက်ပေါ့ဗျာ။ဓာတ်နဲ့ထိုးသူကကြားဟုန်မှန်ဟုန်တွေးပြီးတော့ထိုးချလိုက်စင်ပါပဲ။ချလိုက်တဲ့မှကြားဟိတ်ဆိုပြီးတော့ဟိတ်နေတဲ့တံကိုကြားလိုက်ရတယ်နော်။ချလိုက်အပြင်ထွက်နေတဲ့အုံပေါက်ရဲ့ခြေထောက်ကဓာတ်နဲ့ထိုးချသူရဲ့နောက်တင်ပါကိုဖြာပါလန်အောင်ထိုး၏ဖြက်ကန်လိုက်ရကဖောင်းကနဲ့အတန်ကြားလိုက်ပြီးတော့လူရောဒါပါလေထဲမှာလွင်မြောက်တက်သွားပြီးတော့ဟိုးရှိဝါရပြန်အချုံမှာမြောင်းနေတို့ထိုးချသွားလိမ့်တယ်။သူ့လူကိုလူအလုံးဟာလေထဲလွင်ပြီးတော့မြောင်းနေကြသွားတဲ့ပညာဆန်းဒါသမားကိုတန်တော်ကြီးလိုက်စင်ပါပဲ။အုံပေါက်ကဖြားလိုက်ကိုဆွန်လက်သေးကြားလက်သေးလို့ကုတ်ဖြဲပြီးတော့ဖြားလိုက်ကျိုးကိုဖြေကမုတ်ဆိုးဒူးထောက်ထိုင်ရသားဖြစ်နေတာကိုအလုံးမြင်လိုက်ရတော့တယ်တချို့ကတော့အုံပေါက်ကိုအတန်ဖန်းပညာပါကျွမ်းကျင်တယ်လို့ချီးမွမ်းကြတယ်ဗျတချို့ကလည်း
Bong bong ma, tai sao poku, kuncho kundaru bawin, tida siyen sao miyajao. Baluma, kutu layo tigai ao, matai kaya rago sujare. Dilunebe, chenoga miya rabo bia. Kong bao, kamiama sao si la bia. Mati bu bia. Tati miyo siyo tura la bia. Matu bao siya ye. Rabi, kamiama jao ala mami maji bene. Atalayago atatiniara lebia. Jinzin yama siya ye. Yobia lu yam la kumba. Siaba rebia. Siya in piobia. Atane patare jinzigu. Jeno jingo bio. Jiregani nasun jingayara. Chalaro. Mibi moga luri pureta. Kababo ga pureta nugu. Chalare. Ataha. Naga diga vesia. Atango jin. Jangan ayam u pecah jeda ya re. Isi daya ma, temari cintlu segunya u tabiyo. Lihat aja, tiada cinta, tiada syaitan bida, sisi dan ngauda. Mizuare tanuba caw, na aja ayam u tuke mudua, na aja ayam u lijin bige ya ra. Biyo, atan laya aja gule lijin ya reli. Aja limi naga pilai de, lu salai de atan gule lila lijin ya re. Bobane pisine pilai jala, lilane pisine pilai jala. Tamamu, ligo kuenare pisiga. Acuona, alona. Nau bianpan, sipan, bipan, aragaro. Siremayo mibimayo. Dahlan, limya asone. Acen yubiyo, bika kami lijinge yara. Arago acugam diyo. Cenogu, tinyan goma, kutinyan mo onlu. Bori dara situlu. Sarapie. Siapa yang ni jalan apa sih aye? Tapi Cina, tapi jalan apa dia? Dah suhi, kau pergi pinjau jalan apa? Siapa sih a? Siapa guru Cina nama mana dia me? Ji, tuga, biar emak tahu. Lepas ini jangan bercakap selang waktu ibu. Cita lang kuasi cahui. Lagang lepas ini jangan bercakap mian bawa. Tu ye belakang kau, kerang cai kulon ni, lansiap dia, kong dia lagi dia. Pala deh pekanu mia, dalam mama kui bubia. Adi nama ro, pekanu kulungu, tolong si aku acabi. Lagang pekanu kulung bama, aku tahu tanya, bandu lagi ku piala lide. Pekanu ni ha, kui bu ni ni tada, carhari ni aga ramu bubia. Anbu kupo nain dua hi, tni bosi aye. Coba aku kupo, piala mesti tanya mama buat mana macam cuy, piala mian malu lada mian ga. Ong bau gu mong jare. Amiu temi ichu ga tu ye gang lu tamma biyo ako jin jare. Di ma tu po ni re mekli tiyao si re li bia. Amiu temi name garo eji ta bia. Cholo lu lurang ye sing wensa mu gu kainu ya du tiyao po bia. Ara niyaba tu apu saka piyo bi piyan la ma ro. Mau ye lanja ayao hui gane ligwa pita cha ya re. Ha? Ligwa ne pita ya? Pertama tercha, nak nak cha macam mana? Bicha mianga songlar eh bia. Ong bau dia, amau ni mau guna eh. Kelong laut selong miangu, siapa yang demi apa bia? Lulung lepe bia, siang bia lagi. Alu, laut selong mianga, siang selong miam hobi bia. Kali lune, sahui dan lune pijar eh. Ong bau ha, muda kau lu jodoh yang atamaro, wujudnya ligu dore tengah, bin siapa, wujudnya lagi semaro. Siapa tiba-tiba tu, tu kena lasai liye. Nau ye cilai tu, macam tu cakap mah? Ma piao ni pi dah bala. Cizan, tu ko di luar jangan jalan bala. Lu jangan ada macam kelu macam tu, banyak kainai biru. Atang lah ya mau ni tu, sama piye pi tuin lagi. Alung aja kan, mana ada pi tuin lagi malu. Amau ni ni ada cuma, oh he ni nyudan cugu caya bala. Biru oh he dah macam. Jongwa dhamiyaga suunyan dwaage liroare. Amiyane tiyaomu yami mabwa luyue lewa swa pongwe biyo shangsha nige lai baare. Naudani maro dhrin cha lai ya baare. Lagaon yama lunga u gongpao yue tiyaomyasi tiduare de. Katagaro duruga nige ma piyong sengko biyo maluye ja ba. Kowa kojaong da luye re dure ba. Dune ongpao ka naune Lagang ia gugup ini mah satu agak lagi. Tapi mai dekau lenyutah.
翁宝。李少谷刚来这听个傻逼，翁宝哈，不露露啥的输了，阿龙提抓家的。小雅爷嘛，没记得露拉露影，再买这个冷牛汤露，我别来里的。都讲话的家里喏，不都嘛，冷牛汤不输围路，免上位没出一家吧。加拉罗，翁宝哥，阿里亚大哥看傻逼。阿妈阿爸拉路，不为面子丢拉个的。那卡马罗，红包哈，绝对得搞呢，先上中个呀的。都罗一个，把国民的被阿妈洗了，绝对得搞几下啦，一定的秒把皮哦，就来问阿婆家里的。哪面问面哈，绝对该看呀里的，留得出来，绝对该看个呀的。小路见面，大人面的下家多嘞，绝对我们对家吧。地马背，文人都得抢改米着，你还不绝对下脱给的？不都马过着，阿地马背给吧？阿地马，这边不吗？还可能等家来呀比，哪个呢？可我来的等我家来呀路，有文人都给改米着，两空上来的。绝对个，都是马可我也等我路，都话嘞，哪样是啊？两百多，绝对给两空来的。绝对个，都给可我来多嘞。红包卡嘞，脑中皮皮想来的。这天呢，都哪样米皮嘛？这空上你他皮多少包呀？你妈被这天个，你你爷爷面龙那龙呢？都个赛季来抢皮哦，阿米高高个溜溜喽，阿爱个几年抢你了嘞？红包卡嘞，明年得包呢，明年都来皮喽，还皮来些嘛呗？这天个，来个官员跟我来做嘞，红包哈。文言都给送干比着，冷烈吃来的。阿里妈呗，这得也背了个，阿边拉的文言都也没比着，这得二比没有加多个，弄多少嘞？这得背了就多么，阿但家用呢，提来也罢嘞。阿里妈呗，这得个，伢来呢阿有比着，文高人偏来些嘛，这得也无讲，那弄西阿个文言都呢，送干也来哩嘞。那如果提为平常加多嘞，绝对很爱国。他们楼下木木比罗呗，文言都呢。那如果只什么别也别来多嘞，那如果就比罗对偏偏加个，绝对刚塞，路路很好比罗。你呀呀呀个够钱那些吗？阿西人家那个下桌别来比罗，绝对人家抢桌，那抢桌没事干比罗。你别妈妈刚塞那些，哪个呢？这地的阿班哥空位来比了，这地的卡友哥文言都呢，阿西八七阿杰生意比来的，这地可是有表皮没加米话呗，三年偏阿妈人家多给利了嘞，都哈这地古龙伯哥得空气嘞，这地卡罗没漏着吧？阿别阿哥呢，阿龙拉嘞这地的阿米边嘛那边提单机来着，阿西阿让叫你嘞。都话这地地户，起码嘞不恐怖，太来比哦，恩西阿都变个来把嘞。阿青阿罗，但我们做目标。对阿龙啊，这地人走路，趁那个，恩这个龙被比哦，恩莫加你把嘞。木来来哦，恩西嘛，这地地基户打的巧呢，阿爷公来没骗你嘞，都过面皮。对阿龙哈，阿我公家嘞。托那个，走路几秒把稳。抓龙就留几个，都很喜嘛，不为龙那个阿宝呀。抓龙几个都够没的。翁宝，明天就得给我带来点了。嗯，不如龙带来点来翁宝呀。弟妈呗，翁宝哥，对手那些文言都够，抓龙就喜嘛，别吃别来的。爸，你文言都呢？好了。嗯。哎呦，翁宝呀，马路啊，弟弟呗，你也是看我，这对我当家里的大将家没有过，路对路老呀，哎，没路了吧不马路呀，马路记住个，鸡巴被挂，嘿嘿嘿，你话我公宝呀，见到没有的苦劳没别的呀，没法子呀，公宝个，单没有种来得的，比如，单的话零二十幺那个。大人奶奶呢？外口人哦，半夜下夜没事，要小奶比哦。都如果奶有奶奶哩，大边嘞，
မျက်စိလေလမ်းမရောက်လာတောင်းညနဲ့ကြက်တိရိုင်းလိုတားရဲကိုတော့ဝရင်တို့တစ်ချောင်းနဲ့အတိတ်အနိုင်ယူပြီးတော့အရေကုန်ဆုပ်အိမ်ရှိမှချိန်ထားတဲ့လူကဘာဖြစ်လို့တစ်ချိန်မှာတန်ရာတစ်ချက်နေဘရဘနဲ့ကြောက်လန့်ချောင်ကြဖြစ်ခဲ့ရတာလဲဗျမပြောချင်ပါဘူးဆရာရဲ့စသိန်းကစုံမကောင်းမှမဟုတ်ဘူးလားဗျာပြောရခလုံးလို့ပါဆရာဘာလဲခမရထက်ပို့ပြီးတော့အရေးချင်းပြည့်တဲ့တိုင်းသမားလူငန်းကောင်းနဲ့ကြုံခဲ့ရလို့လားမဟုတ်ပါဘူးဆရာဒါဖြစ်ပါကြောင့်ခမရကြောက်လန့်တဲ့ကြာဖြစ်ခဲ့ရတာလဲဟိုးသူကတပင်းရှည်ကြီးကိုခြား၍ခေါင်းတငိမ့်ငိမ့်လုံနေတယ်လောကမှာထူးဆန်းတဲ့ဖြစ်ရဆန်းကျင်တွေရှိရဆရာရှိတာပေါ့ဗျာဒါနဲ့ဆရာမရောဆရာမပရာလောကဝိညာဉ်ကိုလက်ခံယုံကြည်သလားဗျဖရာဟောတရားဓမ္မများအရာတော့30တပုံရှိတယ်ဆိုတာကိုအဲ့ဒီမှာငရဲတရိษံပိတ်တာအတူရကေလို့အနေစားအညံစားပရာလောကဝိညာဉ်လေးပုံပါနေတယ်လေဗျာဆရာတေရသစီနဲ့ကိုရိကြုံမူလားယင်ကြားဘူးပါတယ်ဗျကြုံမူလို့လဲပရာဝိညာဉ်လောကရဲ့ဖြစ်ရဆန်းကျယ်တွေအကြောင်းကိုကျွန်တော်ဝိတုရေးနေတာပေါ့ဗျခမရရောယုံလားကိုုံးပေါ့ကျွန်တော်မြုံမှုဆရာဘာဖြစ်လို့ကိုရီတကားမှမကြုံဘူးလို့ပဲဗျ။ဒါဖြင့်ခမဲကြောက်လန့်ခြောက်ချားခဲ့ရတာကလူကြောင့်လားပရဝဉ္ဉင်ကြောင့်လားအဲ့ဒါတော့ကျွန်တော်တိတိကျကျဒီနေ့ထိကိုမသိသေးဘူးဗျ။ကြုံတာတော့ကြုံခဲ့ရပြီပေါ့။ကြုံပြီပါပြီ။အဲ့ဒီကြုံရပုံစံပြချက်ကိုပြောပြဗျာ။ပုံပေါက်ကသူ့ကိုနိုင်တဲ့သူဒီနယ်တရိုးမှမရှိလို့အကျွေးမဲ့ယုံကြည်ယူဆထားပါရယ်။ဖျားပွဲတကားတက်ပြီးတော့ကျဝေပွဲများမှာလဲလဝေထိုးခဲ့တယ်။အနိုင်ရခဲ့တာကြီးပါပဲ။ဒါကြောင့်လဲကျုံဝါခဲ့ပါတယ်။တိတ်မိုက်တဲ့ကောင်လက်ညိုးထောင်ရေးတဲ့ဒီကျုံဝါဆန်ကြားရင်တော့အာလုံးဟာအတန်တိတ်။ဒီနေ့အုံပေါ့ရဲ့ဘာကြီးဖုန်ကြီးကသူ့ကိုမေးတယ်။အုံပေါ့ဖျားမင်းကတိတ်မိုက်တဲ့ကောင်လက်ညိုးထောင်ဆိုတဲ့ကျွေးကြော်တန်းကိုရက်ပြဖို့အချိန်တန်ပြီအုံပေါ့ဘာဖြစ်လို့လဲဖျားမင်းတိုင်းပြညာမှာရှင်နိုင်သူမရှိအောင်တံမြောက်ကျွမ်းကျင်ကြော်ကြတာမတို့တနေ့လုံးသိပါတယ်ကွာအခုမင်းရဲ့ကျွေးကြော်တန်ကနေတကာရက်တကာလှည့်ပြီးတော့ပြိုင်ဘက်ဘုံမထားစိန်ခေါ်နေတဲ့ကျွေးကြော်တန်ပဲကွာဒါလူလိမ်မာရဲ့ကျွေးကြော်တန်မဟုတ်ဘူးအုံပေါ့ဒီကျွေးကြော်တန်ကလူစိုးလူမိုင်းလူရန်ကားတွေပုံဝင်မြင့်သွေးကြငါမငါဆိုတဲ့အတမာနာနဲ့ကျွေးကြော်တဲ့အတံပဲကွာ။ကြားရတဲ့သူရဲ့နားဝမှာလဲနဝေမချိုဘူးလေ။နားခါစရာခံပြင်းစရာကောင်းတဲ့အတံပဲကွာ။ကိုကိုနိုင်မဲ့သူမပေါ်သေးခင်မှာကိုကလူစွမ်းကောင်းပဲ။အေးကိုကိုနိုင်မဲ့သူပေါ်လာခဲ့လို့ကိုကအတ္တရဘူးကိုဆွလွန်လိုက်ရပြီဆိုရင်ကိုကအရှုံးသမားဖို့ကြဖြစ်သွားရော။အကြောင်းကြောင့်ကြည်မရလို့ငြိမ်နေတဲ့သူတွေကကိုနှိမ်သွားရင်ဝမ်းသာအားရလက်ခုပ်တီးကြရော။ဒါကြောင့်ဒီကျွေးကြော်တန်းစိုးကိုရက်ပြစ်လိုက်ပြီးတော့ကိုကိုကိုလူတိုင်းချစ်အောင်ပြုပြင်စူးစမ်းစမ်းမအောင်ပေါ့ရ။ဒီလိုမှမစင်ကြင်မှုဆိုရင်မင်းတနေ့အရှက်တကွဲအကျိုးနေပြီးတော့ဒုက္ခရောက်လိမ့်မယ်။ဘာဖုံးပြောတာကြားလား။မှန်ပါဗျာ။ဘာကြီးဖုံးကြီးကသာမလွန်ဆန်၍ကောင်းငင်ခဲ့ရပါလေ။တိတ်တော့လက်မခံခြင်းခဲ့ပါ။ပါကြီးပုံကြီးကပေါ်တီတီတော့မဟုတ်သူလဲတစ်ချိန်တကာပြူရဲစဉ်ကဒီနယ်တရုံးမှာပြိုင်ပဲမရှိမြန်မာရိုးရာလက်ဝိတ်သမားကြီးဖြစ်လေတယ်တိုင်းပညာဆရာတဆူလဲဖြစ်ခဲ့တယ်ပေါ့ဗျာလက်ဝိတ်ကျိုးဝိုင်းထဲမှာသူ့လက်သီးတစ်ချက်ကြောင့်ကျိုးသွားကန်သွားအုံနောက်အာယုံကျော်ထိခိုက်သွားသူတွေကလည်းမနေခဲ့ပါဘူးမောင်းတလုံးထိုးကြီးဆိုရင်ရိုးရာလက်ဝိတ်သမားတိုင်းတိုင်းပညာရှင်တိုင်းတည်ကြတယ်ဖိဖိတုံလဲလေးစားကြောက်ရွံ့ကြရတယ်ပေါ့ဗျာမောင်းတလုံးရဲ့လက်တီကပွဲသိမ့်ချမ်းပြီးတော့မြန်ပေတကူနောင်ခါသူ့ကိုနောင်ကျင်သွားအောင်လို့ပညာပေးခဲ့သူကပေါ်လာခဲ့တယ်ပညာပေးသူကတော့အဖိုးကြီးတူပါဒီတရားဖျားပွဲလက်ဝိတ်ကျိုးဝိုင်းမှာဖြစ်လေတယ်ဒီတုံးကနာမည်ကြီးလက်ဝိတ်ကျော်စေမောက်ကြီးဖိုတီကိုတုံးကျင်အလဲထိုးပြီးတော့ဘတ်တူရင်လူမရွေးဘူးလူကလေးကြုတ်ဖို့ချိန်ပါတန်လက်သီးလာလာကြောက်လက်သီးလာလာဖုတ်ဖက်ကပြန်ထရင်ကြုတ်အသက်ပါနှုတ်မဲတဲ့
老爷爷穿路，就外面嘛，那个毛开眼呢，旁边秘密对转转呢，辛苦个嘞。你妈呗，我给你个，那个毛皮皮，十分高温呢，啊，不止为六几度啊，就外面东西也都温那边，这种地下表呢，就，阿里那位小姐呢，前面出去呢，呀，不露，不露皮嘛嘞。就往大路进阿屋个，阿婆子个几皮罗年三个家嘞，阿婆子个来爱牛几个来他嘞，偏见大帮人个呢，把手皮捏捏，可多多个围路，马路么皮呀嘛嘞表，就多个先头也罢嘞，八子，阿大几年皮，对多来么嘞，好个，那么叫两位不么他表，么老板呢八子呀，找么嘛嘞？你妈就多，就阿妈跟那么土巴没。路基家嘞，龙娃哥阿妈看嘞，路苗家嘞，辛苦都路基也当过嘉宾，欢迎你家嘞。你妈呗，就爱那个，来我一边的嘞，边山下乌个切个。爸嘞，你路基个长得土么路嘞啦？好的。红衣阿爸就别米，阿靠嘛，阿爸靠他比嘛，什么打开呀？你妈呗，阿哥，那帮人过来不急啊？谁么个？那位叫我切过毛鸡皮，变我来的。那个我切，我来的家，没得多人，没没嘛哟，阿没有人哟，你也带来妈妈啦。哈哈哈，就嘛我没没嘛，龙王媳妇呗。大叔嘞，就过谁么这副头盔皮甲呗？你妈呗。今年我提出来不得个，阿婆子我托给别人还我家嘞。那位舅妈罗，苏年你给阿婆呀？那时候阿婆子也是得包单，就跟阿达提说嘛个，不都给嘛木木老爸。过大晚过夜把的苏嘞，看完格里撒就过，那么一头皮着，滚皮来呀罗嘞。新妈妈辛苦你两个照顾，新表妹路途，就爱那个问来看嘛罗。有人按我比哟，我把那口面递家里的，三万个白毛蛋啊嘞，苏里昂递里的，阿婆子个，大伯因为我出来呀，都哭不嘛，因什么个面我记比哟，背在手个，阿呀多嘞，这手个咯，记家阿婆呀，阿爹说了没路，看那家嘞，不说我出去，保密都不嘛不来着，都不阿比，托过面娘面我记比哟。我把皮夹别买嘞，那么就供个这个冰悄悄呢。他刚刚那开门皮皮，这边沟通呢，边边速度六级五级别突然买了，阿南你话嘞？他妈刚说个，什么嘛？今年别来多嘞？为什么个么？边边买人不买他嘞？俺们苏亚老会做，供个钱呢，多得没多高咯？把大伯乌鸦叫来个么？把大伯挂。不要错过！最近路多标的破机器，八机马家西拉马他，那标路没问哦。六百古板，阿苗苗阿贝奥黑尼家嘞，立马尿他拉水弄下来呀！我个车也没拿，熊多哩嘞！阿叫马哥把大包乌鸦叫收的，阿破机也尼来尼阿个，标度呢尼来的路，看啥来呀来叫没？当个呢吃白蛋呢都。把他妈起码杀几笔，把这帮乌鸦叫个，如果看月都来呢，帮我保庇着，没头被来的，帮我呢，啊，躲避下，把这帮乌鸦叫啊，就让我来家躲避，就别赶路来躲的，那这个本来的这龙骨别蹲来的，乌鸦叫奥美国 TV 着，就往当我问躲着的，对着么躲避。我这些路面啊，好把别家嘞，刚表端路光我这呀，你那一个花边来什么瓜我这呀，切的龙骨在左边瓜，阿古前的把大部乌鸦叫个龙娃变么多，那他们阿都看到了龙里的啦，不三六月兄弟个给有那只路进了龙里的啦，回归没吧？第六马呗，把他马去前四段路过到马谷拿给来的。把大部乌鸦叫过，
ရောင်ပေဆူနဲ့စတုံးနဲ့ခန့်သာရှိတဲ့ကလေးတဦးကချွေးတုပ်ရေးတိုက်လုပ်ပေးနေတယ်။နာမည်ကျော်လဝေဆရာကြီးငချဲ့ရဲ့နဘေးမှာတော့တပည့်တပန်းများဝိုင်းဝိုင်းလဲလို့ပေါ့ဗျာ။တောင်ဝင်တဲ့အချက်ပေးတဲ့နဲ့အတူဒုတိယအချီကစပြန်ပါပြီ။ဒုတိယအချီစတာနဲ့ငချဲ့ကနှစ်ချီနဲ့ပွဲသိမ့်ရန်နရိုင်းဝှေ့တယ်လို့လိုက်ထိုးတယ်။ဘားတိုက်ပုံဦးရကျော်ဆိုသူထိုးခွေမင်းကြောင်တဲ့လူကြီးကနှလုံးမပြန်မထိုးပါငချိတ်ထူသည်များလက်သီးများကိုရှောင်ပြလိုက်ရကငချိတ်ရဲ့နာမည်ကျော်ပွဲသိမ့်လက်သီးချမ်းများကမြားဦးလိုကြည်စံလိုဝေငနေဝေငနေဖြစ်သွားတော့တယ်။ရှောင်သူရဲ့ရှောင်ဟန်ကလည်းကြာကြာကြည်လေစမင်သာမိထိုးခေါင်းငယ်ကနေတလို့အပြုံးမပြတ်ချွေမထွက်ပေအပြုံးမပြတ်ချွေမထွက်ပေငချိတ်ပင်ထိုးရင်အံ့ဩနေတော့တယ်။သူ့လက်သီးကိုဒီလိုမထီမဲ့မြင်ရှောင်နိုင်သူကတော့အလွန်ရှားပါတယ်တခါမှမတွေ့ပါအခုတော့တွေ့နေရပါပြီမချိဝါ၍ခြေဖမိုးနဲ့ခါလိုက်တယ်ဒင်းကမုံနေဆူယုံလေးရှောင်လိုက်တာပေါ့ဗျာကန်ချက်ကတော့လွေသွားခဲ့တယ်ဒီရင်လဲနှစ်ထင်းအကွဲတွေ့အရွှဲပေါ့ဗျာလော်ကနေခုံဝင်ပြီးဘူးနဲ့ရင်ဝါကိုပင်တိုက်တယ်ပင်သူကိုလက်ဝါးနဲ့ဇုံအောင်၍ဖိချလိုက်ရာတူတူချိုးသွားပြီလားလို့တော့ထင်ရပါတယ်ပရိသတ်ရဲ့လက်ခုပ်တံများကဇူညံနေခဲ့တယ်လို့စောစောကအထင်သေးခဲ့တဲ့အမတ်ပေးဒိုင်လူကြီးများပင်အံ့ဩနေကြပါတယ်ဘယ်နဲ့ကလည်းမသိဘူးဗျအေးကရှောင်ချက်ကကောင်းလိုက်တာဗျာတလုံးမှမထိုးရသေးဘူးဗျထိုးရင်တော့ကြည်ကောင်းပါဗျအဲ့ဒီမှာပဲဒုတိယအချီဟာစေသွားပါတယ်အဖိုးကြီးဦးရကျော်နားနေတဲ့တောင်မှာလက်ဝိတ်သမားလူငယ်များဝိုင်းပြီးတော့အားပေးကုန်ကြပါပြီတချို့ကလည်းချွေတုပ်ပေးကြတယ်တချို့ကတော့အကျော်လျှော်ပေးကြတယ်ဒီလိုနဲ့ပဲတတိယအချီနှစ်ချီနဲ့ပွဲသိမ့်လို့တဲ့နာမည်ကြီးငချိဒီဖိုးကြီးဟာအလကားလူမဟုတ်မှန်းရေစားလိုက်မိတယ်ဘယ်နဲ့သားလဲသူ့ဆရာကဘယ်သူလဲဘယ်နှပွဲစာလက်ဝေးသမားလဲကိုင်းဒီအချိန်မှပွဲမသိမ့်နိုင်တော့သူ့နာမည်ထိတိုင်းမှာကိုငချိနားလဲလိုက်ပါပြီတိုင်လွတ်လိုက်တာနဲ့မွားရိုက်လိုဝင်ပူပြီးဒရောင်ဒူးပင်လန်တီဘညာဝိုင်းလက်တီများနဲ့မနာရဲဝင်တိုက်ထိုးတော့တယ်လူကြီးကနောက်ဆုတ်အရှောင်းမျက်နှာကိုကာ၍ဝါ၍ခါကုံ၍ဒူးနဲ့ခွေ၍ကြောပေး၍လက်ချက်ချေကကာ၍ရှောင်းလိုက်တယ်ဘာကြီးထိုးပါတော့ထိုးပါဘာကြီးကအသေးတာထိုးလိုက်စမ်းပါဗျာဘာကြီးငင်းမခံပါနဲ့တော့ဗျပြန်ထိုးဗျာပြန်ထိုးတုံးကြီးရောက်တော့ငချိန်မိုး၍လာလေပြီသူထိုးချံများဟာလူကြီးရဲ့မျက်နှာကိုပင်မထီပါရှင်ဝါကိုလည်းမထီကာယလုံး၍သူ့ခြေဘွားပင်နာကျင်နေပြီလူကြီးကတော့ဘာမှမဖြစ်သေးပါဒီမှာပဲလူကြီးကသူ့ရင်ဘက်ကိုလက်မနဲ့ထိုးပြီးတော့ငါအလဲဟုဖြောကလက်သီးတစ်လုံးကိုပြေဝင်လိုက်တော့တယ်လက်သီးဝင်တယ်လို့လည်းမထင်လျှက်စီးလက်တယ်လို့သာထင်လိုက်ရပြီးငချိန်မျက်နှာပေါ်သို့လက်သီးတစ်ချက်တန်းဝင်ကနှခေါင်းမအတန်မီပြီးတွေးများရေကနေကြလာပါတော့တယ်။မချိတ်ကကြလာတဲ့နှခေါင်းတွေးကိုညာလက်နဲ့အုပ်ပြီးတော့တတ်လိုက်တယ်။တတ်လို့လည်းမရတွေးကလည်းမတိတ်ဘွဲတို့ထုံးမှန်းမှမစွမ်းတော့ဘူး။ဒီမှာပဲသူဟာဒေါသကြီးစွာနဲ့လူကြီးကိုဝင်ပူးလိုက်တယ်။လူကြီးကခြာကနေလှည့်ပြီးတော့ညာချင်းနဲ့ပတ်ကန်လိုက်တယ်။ချောင်းကနေခွန်ကနေဟာဟာသွားပြီဟာမချိလဲနေပြီဟာမချိရဲ့ညာနအောင်ကိုဘားတိုက်ပုံဦးရကျော်ကပတ်ချေဝင်သွားခဲ့တယ်ကျေလောင်တဲ့အတန်မီကနှထင်မတွေးများစီးကြပြီးတော့ရိုင်းတိုင်းရိုင်းတိုင်းနဲ့ကျိုးရန်ပေါ်မှာမောက်လျက်ကျသွားတယ်ဒိုင်ကတော့အမတ်စင်ရေတွက်နေကြတာပေါ့မချိရဲ့မျက်လုံးထဲမှာကြင်ကြီးလာခံကျင်းပါနေကြတယ်ဗျာကျိုးဝိုင်းကလည်းခြားခြားလဲနေတော့တယ်လူတွေရဲ့အော်ဟစ်တံကိုလည်းကြာနေရပါတယ်ဒါပေမဲ့လူတွေကိုတော့သူမမြင်ရတော့ဘူးကဘာကြီးဟာအထက်အောက်ပြောင်းပြန်လေပတ်တိမ်ဆောင်နေခဲ့တယ်နောက်ဆုံးဟိုလီတချောချောဘုံမထပြန်မဲ့မရှိအောင်လန်စူပေါင်းများစွာကိုလန်နီနဲ့လက်တုပ်ဘွားလိုထဲလဲလုခဲ့တဲ့နာမည်ကြီးလဝေကျော်ငချိတ်ဟာကျန်ငင်ကိုကျိုးသွားတဲ့နှကောင်းနဲ့ထတ်ဆင့်နှမ်းယူပြီးတော့မှောင်မိုက်တဲ့ကဘာစီတို့အလဲရောက်သွားခဲ့ပါတော့တယ်အဲ့ဒီချိန်မှစပြီးတော့ဦးငယ်ချေဟာလက်ဝဲလုံးဝမထိုးတော့ပါထ
ဘူးလို့လည်းမရ။နှာရိုးချိုးသွားပြီးညာဘန်းနာကန်သွားခဲ့ရပါလေ။ညာဘန်းနာဟာလုံးဝမချရတော့ပါ။ထိုတွင်မင်းကြောင့်နဲ့သူအတင်သေးခဲ့တဲ့ဘားတိုက်ပုံဦးရကျော်ကိုလေးစားစွာကတော့တောင်းပန်ရဲ့တိုက်ရှာခဲ့တော့လေလုံးဝရှာမတွေ့ခဲ့ပါ။ဘသူကိုမင်းမေမတီးဘူးသာဖြေခဲ့ကြပါရဲ့။အနိုင်ရရန်မုံဝင်များကိုလည်းဘားတိုက်ပုံကပရိဒဖုံးတော်ကြီးကြောင့်တို့အားလုံးလူခဲ့တယ်လို့လည်းကြားသိရပါတယ်။ဒီနောက်မှာတော့ဒီပညာနဲ့တပည့်လဲမမွေသူ့တူအုံပေါက်ကသာလူတလောက်တင်ပေးပြီးတော့အပိတိုင်တင်ကန်းဝင်သွားလေတော့တယ်။တင်ကန်းဝင်ပေါ်နဲ့ကြင်ညာရင်အမင်းအာယုံသူများရလာ၍သူ့ကိုကိုယ်ဝယ်စီကတ်သူများဟာလည်းပုံများလာခဲ့တယ်။တရဖူမြေခါဘူးတဲ့လက်ဝိကျော်ပါကြီးကသူ့ကိုဘဝင်မမြင်နဲ့မိုက်လုံးမကြီးနဲ့ငါမငါလို့အထင်မကြီးနဲ့ငါလို့ဘွားမျိုးတနေ့မင်းရောက်ရလိမ့်မယ်လို့ပြောသွားခဲ့ပါတယ်။သူလဲရုံရခက်ခက်မြုံရခက်ခက်ပေါ့ဗျာ။တညအုံပေါက်တယောက်ကြီးသားအိမ်မှစပိန်နေပြီးတော့ပြန်လာခဲ့လိုက်တယ်။ကောင်းကင်ရံမှာလာကလည်းတာနေခဲ့တာပေါ့ဗျာ။အချိန်ကတော့တန်ကောင်းခန့်ဘလို့လူမျိုးမှသူ့ကိုချောင်းမြရဲကြတော့ပြီ။သူဟာတင်းရိုင်းကုန်းတစ်ခုကိုကျော်လာခဲ့လိုက်တယ်။ကျွာကလူတော်တော်များများကဒီတင်းကျန်းကိုအနိမညတန်ကောင်ကျော်စုဖြတ်မှတ်သွားရဲကြပါညတန်ကောင်ကျော်မှာတော့မိမတယောက်ဟာစပင်ဖားလျားနဲ့ထွက်လာပြီးတော့လူတွေ့ရင်ထမင်းတောင်းနေလို့ကြာတိရပါတယ်တင်းကျန်းရှိမှညောင်မင်းမအရက်ဆယ်ပြည့်ကျော်လူကြီးတဦးကရှာထုတ်ပြတယ်လူလဲတချို့ကကြုံရတယ်လို့ဆိုလိုတယ်တချို့ကလည်းအလုံးအယက်ပူတဲ့လူပူကလေးတွေအောက်ကူပေါ်မှာစော်ကစားနေကြတယ်လူလဲဆိုကြတယ်တယောက်ကတော့တင်းကျန်းကူပေါ်မှာမိမကြီးတယောက်ဟာမီးလုံးကြီးမြနဲ့ကစားနေတယ်လို့လဲဆိုလိုက်သေးတယ်။ချွေချိုရွာသူမငိမ့်ရင်လည်းကြီးစားဖြစ်ခဲ့ပြီးတော့သူ့ရွာကလက်ပံကုန်းမှာအခုလိုတွားတွားလဲခဲ့ဒီမှာဒါနဲ့ဆိုရင်တော့တုံးချိန်မြောက်ရှိခဲ့ပါပြီ။ချစ်သူကသူ့ကိုစောစောပြန်ရန်အမြဲပြောပါတယ်။ဘာလို့လဲမငိမ့်။ခရော်ကုန်းတင်းကျန်းကတရေချောက်ချမ်းလို့ပါကိုလူနဲ့ကြက်တက်တော့မကြောက်သေးတော့ကွာတရဲသစီများမူစီယာလာငင်းဟာအကူတကားမှတရဲသစီမတွေ့ဘူးသေးဘူးတိတ်တွေ့ဘူးကျင်တာပဲကွာဟိုအကူကလည်းတရဲသစီကလူလုံးပြစင်မှာပြတာဘာမင်းတို့ရွာသားတွေပြောတော့ကတော်ကုန်းတင်းကျိုင်းကအမျိုးမျိုးခြောက်ဆူအကူတွားနေရတော့တကောင်တက်လွဲပါကွာတကားမှလည်းမကြုံခဲ့ရပါဘူးနောင်ကိုစောစောပြန်မှာအကူရဲ့ငိမ့်ဆွင့်လို့ပါမပူပါနဲ့ကွာတရေပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်တိတ်မိုက်တဲ့ခေါင်လက်ညှိုးလက်မထောင်ပြီးထွက်လာခဲ့စမ်းပါစီကွာအုံပေါင်းနဲ့တွေ့ရင်ကုန်းကောက်ဆရာရိုးတော်ရှာလို့မတွေ့စီရဘူးစိတ်ချနော်ချစ်သူငိန်ကိုအဲ့လိုလက်မထောင်ပြီးတော့လေးတချွန်ချွန်နဲ့စပိန်စီလာခဲ့လိုက်တယ်ကရော်ကုန်းတင်ဆိုင်သားတို့ရောက်လာခဲ့ပြီးဥစွာတော့ခွေးဦးတံများကစပီးကြရတော့တယ်အဲ့ဒီနောက်မှာတော့နှဆိုးထိုးတံကိုလည်းကြာရပြီကြောချမ်းကျင်စရာကောင်းပေမဲ့လည်းသူမဖြစ်ခဲ့ပါဒီလိုနဲ့အရက်ဆယ်ပြည့်ကျော်တည့်ရရှိတယ်လို့နာမည်ကြီးခဲ့တဲ့ညောင်မင်းအနာတို့ရောက်လာခဲ့တယ်ဒီမှာပဲသူဖြူဖြူပူပူအရာကိုမြင်လိုက်ရတော့တယ်ဖြူဖြူပူပူအရာကရွှေရှားလာပြီးတော့သူ့စပိန်ရှိမှာပြွေရက်လိုက်တယ်သူကြည့်လိုက်တော့လူကြီးတူတိုက်ပုံအင်ကြီးရင်ခွင်းနဲ့ဖြူဖြူပြောက်ပြောက်လာရောက်အောင်မမြင်ရတာကစပင်ကုတ်တော်နှကမ်းမွေးဖြူဖြူနဲ့ဘာကိစ္စလဲဘာကြီးဘာတူဘဲကိုသွားမလို့လဲရွာပြန်ပါပါဗျအကြုံလိုက်ချင်လို့လားဟေးအင်းပြောကြာရှိလို့ပါဘာလဲဘာကြီးဒီညာတင်းညာရှိကဖြတ်မသွားပါနဲ့ဘာလို့လဲဗျဒီညာတန့်ပုံမရလို့ကွာဘာကြီးဘာကိုပြောနေတာလဲဗျာဒီတင်းညာရှိကမင်းဖြတ်ရင်ဒီညာမင်းအန်ရဲ့တစုံတရာနဲ့ဂျုံတွေ့နိုင်တယ်လူလားတည်းလားဗျအဲ့ဒါတော့ငါမသိဘူးငါစိတ်ထဲမှာဇနိုးစနောက်ဖြစ်နေလို့မင်းကိုတတိပေးချင်လို့ပါဘာကြီးကဘေရွာကလဲငါမှာရွာအတိအကျမရှိဘူးဘာကြီးနာမည်ကရောငါနာမည်ငါမေ့နေရဲ့ကွာဟင်ဘာကြီးစေရောမှန်ရဲ့လားဗျစိတ်မှန်လို့မင်းကိုကြိုတရီပေးနေတာပေါ့ဘာကြီးအခုရောဗမာအိတ်မှာလဲ
古巴有阿爹娘吗？爹阿多阿太没路。阿姐阿路拉爹啦，路巴瓜，谁啦？干吉哩，路吉个，都要拉着拍过，干杯来的。这个路见吉路面，多少漂亮的啦，那边的啦，都路吉个阿开开来的。阿达卡罗，阿侬吉拉 baby。如今先查下来咯，第六个破机构啥牌子也找不起吧？多多，刘大爹啦，乖乖别别提前咯。第六那边，刘姐老婆阿哥赶紧来的。我们也来哈，那来的咯，今个呢偏多咯，阿里阿面那个小弟来呀嘞。该，阿爸多没，阿爸呢来开门啦？没来吧？不呀，啥多没不？好的，阿江都是个人，阿爸后边有阿爹娘嘛是的，来哪个乖？如今阿表表，这一胖胖妞那边，晒晒矮矮的，他多少嘞？都罗大约几人多少？阿前面多，爹娘这个小大爷的，妹妹罗，那边叫对面小，对面空面，但他妈个，把路么大爷么来也是阿西路嘞，我都是朋友，你来给来给。就嘞，十平我宁愿拿个来的。我们你看你拿罗马罗，等下是两马步要拿个罗嘞。第马呗，十平你呢？阿露露你拿嘞？带来了么好？公文嘞？把张你拿把来挂。你问我罗，有的小哥给你拿呀的罗没有？都十平我也比罗，给瑞亚公我来接来的。爸妈没事吧？初心，你是本地人，路苗都能看我吗？为哪个罗嘞？比如嘛，鸡蛋路路蛋苗糊，价格呀嘞？鸡蛋啊，妹妹表弟哈，俺那个比如寄来的蛋苗吧？红包的啊，俺红多嘞？好耶啦！那边来寄来的，如果没对呀，你是本地人阿罗，家里嘞？南小蛋路罗，家里呀吧嘞？都苗谁听你路啦？昨天都写都报数，必须都扣下加哪个的？十平阿罗，你们八月八叔八妈没咩呀吧？你今天吃比罗公鸡来的？他们那路同苗下会在你这的？这大黑那路苗不呀？把都苗别吃来吧嘞！路来么对呀？爸妈么对呀嘞？突突然然别生我叫看比罗。刚那班几大片，人家是嘛，拍照是你拿给来的。对于阿三月你那那阵，写的代码呗，十厘米也要的酷酷，你来压着嘞。发个那一个奶奶，这样压着，有的要两两高嘛，十厘破呗，那你也不在没有吧？你来前山，红包卡，大密码输入，十平白五递来的。阿罗，十厘米白行啊。用我两年被我什么瞧，带着人上哪里的？第六年红包嘞，伢把股隔壁了，你来多少不？另外，伢把股什么药没破你的？可大哥，十来米线的股价，前两三两米大挂嘞。大伯妹嘞，十来米股米伢比药，六龙股肉没米伢吧？白把股股价小一，白把嘛白月一你的。好，六年股。你那钱上准备包票？记得，如果没明白，十来米爷爷呢？米哥我的个，都是马爹爹的堂堂呢。记下啦，股票我送回比罗，都我辛苦你了啦。阿姑来记，十平些的代码也比罗，十来破米哥冒你嘞。如果嘞没明白，不罗罗苗嘞？嘿呀，没有办法嘞，没来着，十来米个包也比罗。米哥呢？对面那个冒来的，红包哈都把我打给的。大哥，都有三年了，辛苦你了，疲惫了，红包对面来的。没我谁个赔呢？没赔代币来没？十厘米个不也多变呢？啊，你老骗你了，干一下哟！红包哈都在桌上呢，十厘米是要我五 D B， 十平五元带来多的。十平呢，带点卡马罗，十厘米个，脑袋上收多嘞，没想没拍拍呢，都脑袋前太带来的。
Then I lay, now go so bien eh? That I lie ne. Jai die lie, now go so lie ne. A chain to dan jadwagere. Lule, chui so lare. Ombaha, sabango jay, doubt out tali dore. Here, Ombausura, nga begua. Ning a nga go luluma biavene. Jansa singo raboli. Luja obogua. Mijani, babine. Nama so ne. Messi shiga selling mija. Nia mammy ube. เจนี่โรเรอ้งบ่าวเดกว่ายอกว่าอ้งบ่าวเยปานูละดีมะกะลีเด้มาคงเปลี่ยนลูเล็งถั่วตวาเรทูจะกะรอตะซงเตียโฮถิดลูรอคันซาเลยาเรลูเลอะฉะบ้องมะซอทูเปลี่ยนไลดาบ่อบะละดีลงเยอะมะคันมันไหนเนาะบะละดีอะเปลี่ยนกันดลูคันซาไลยาบิรอละดีนะลงหาส่งลาเกเรดีนาวมารอ 6ခန်းလိုက်တဲ့ခါမှာတော့ဒေါသကြောင့်မျက်စိထဲမှာချွေးသေးများဆူလာပြီးတော့မျက်လုံးအမြင်ဝါလာတယ်။ဆလိမ်မီကိုကမြင်ရတဲ့ချက်မမြင်ရတဲ့ချက်နဲ့ဆလိမ်မီကိုရောင်းလာတယ်။တင်ကြိုင်နဲ့ကိုဝင်သွားတယ်လို့နဲ့သူချင်းနဲ့ကန်လိုက်တယ်။လက်သေးနဲ့လိုက်ထိုးခဲ့တာပေါ့ဗျာ။တခုလုံးချွေးများရွှဲနေပြီးတော့မောဟိုင်းနေခဲ့ပြီ။ဆလိမ်မီပန်ရှင်ကတော့ကြောက်ပါပြီရှုံပါပြီလို့တခုံးမှမပြောဘ
မကြခင်မှာပဲအုံပေါက်တယောက်ခြေကိုလက်ပန်းချပြီးမောဟိုင်းနေပြီးတော့ဒူးထောက်လဲကြသွားခဲ့တော့တယ်နားထဲမှာခွေးဥတံများကိုကြာနေရပါတယ်ငှက်ဆူအကောင်ပေါင်းများစွာရဲ့အော်ဟစ်နေတံများကိုလည်းကြာနေရပြန်တယ်မျက်လုံးဖွင့်လို့မရပဲနဲ့မိမျောကျင်တယ်လို့ဖြစ်လာတယ်ဒီမှာနဲ့အတံမျိုးစုံနဲ့ကြီးတံများကိုလည်းကြာနေရပြန်ခဲ့တယ်အလုံးနံနဲ့အပုံနံဆူများသူ့ကိုဝင်ရံလို့နေတာပေါ့ဗျာဒီနောက်ခြေတော်ပေါင်းများစွာတို့ကသူ့ကိုကန်ကြောက်နေတယ်လို့မျောနေတယ်လို့ဖြစ်နေစီမှာပဲခံစားနေခဲ့ရတယ်သူလဲနာကျင်လုံးလုံးအော်ဟစ်ပြီးတော့ကုံယုံထားလိုက်တယ်အလိုသူတင်းကြိုင်ကိုအုပ်ကူနဲ့မိဘုံเจ้าကိုရောက်နေပါလားဒီမှာပဲမေကနေရေကနေတန်လျက်လိုလိုလာရရောင်မြန်ပြေးတယ်လို့လူလိုလိုဘာလိုလိုရောင်များကလည်းဝိုင်းလာတယ်လို့မြင်လိုက်ရပြီသူလဲတင်းကြိုင်နဲ့ကအားကုန်ပြေးလာခဲ့ရတယ်။လက်ကြည့်လိုက်တော့ဆက်လိုက်ကြီးရေရေကြီးကသူ့နောက်ကနေအပြေးလိုက်လာတယ်လို့မျိုး။သူလဲဒီဆက်လိုက်ကြီးရေရေကိုပြောက်တရွာကိုစိန်ွေကြောက်လာတယ်။သူတကိုယ်လုံးပေါက်ပြဲ၍တွေးချင်းချင်းလဲရေနေခဲ့ပါပြီ။အုံးပေါက်ဟာအတကုံပြေးလိုက်တယ်။စပိန်ကိုတော့တရိမ်မရတော့ဘူး။တနားခန့်ရှာတက်လန်းထွက်အောင်တော့ပြေးခဲ့ရပါတယ်။အင်ကိုတမ်းမပြေးပဲနဲ့ဘာကြီးဖုန်ကြီးဦးငှချိတ်ချောင်းကိုအရောက်ပြေးပြီးတော့ဩခေါ်လိုက်တယ်။ဘာကြီးဟာဘာကြီးဘာကြီးရေဘာကြီးအေးဘာလို့လဲကွာအချိန်မတော်ဘာကြီးကျွန်တော်အုံးပေါ့အာအုံးပေါ့ဟာနောက်ပြန်လဲကြည့်အော်ဟေပြီးတော့တတိလုံးဝလစ်သွားခဲ့တော့တယ်။ဘာကြီးဖုန်ကြီးဦးငှချိတ်နဲ့ဦးစင်များဖုန်ကြီးကျောင်းသားများဟာတကားဖွင့်ပြီးတော့အပြေးရောက်လာကြတဲ့အခါမှာတော့တွေ့တန်ရဲရဲချွေချွေချွေနဲ့တတိလင်းမင်းမျောနေတဲ့တူတူတိုင်သမားကြီးအုံပေါက်ကိုမြင်ရကလွန်စွာအံ့ဩသွားကြလေတယ်။သူနဲ့တော့ကျောင်းပေါ်သို့ဖွင့်ယူပြီးနှာနဲ့၍ကုလိုက်တော့မှအုံပေါက်တတိရလာပြီးတော့အော်ဟစ်တော့တယ်။ဆက်လိုက်မင်းနဲ့လူဆက်လိုက်မင်းနဲ့လူဗျ။အုံပေါက်တတိသားဆန်မင်းဘာပြေးလာတာလဲ။ဆက်လိုက်မင်းရဲရဲနဲ့ကျွန်တော်ချလာတလားဘယ်နာမှာဖြစ်တာလဲကရောကုန်တင်ញံကုန်းရှိမှာဒီလိုအရင်ကျုံဖို့ကောင်းတယ်အာဘုံပေါက်ကဘာကြီးဘုံကြီးရဲ့ခြေစုံကိုဖတ်ပြီးတော့ကြောက်ရွံ့တလို့တုံလုံးနေခဲ့တာပေါ့ဒီမှာပဲဘာကြီးကမျက်လုံးပြူမျက်ဆံပြူနဲ့ခေါင်းချောက်ကြဖြစ်နေတယ်တူတူတော်မောင်ရဲ့အချင်းတွေကိုရှေ့ရှားမိပြီးတော့ဂျေစင်ရီမန်းများဖြစ်ဖြန့်၍၎င်းဂုံတော်မန္တန်များမန်းမုံ၍၎င်းကုသပေးလိုက်တော့မှာအုံးပေါက်ဟာပြန်လဲတတိကောင်းမွန်လာပြီးတော့တိခိုက်တံရပုံပယ်မှုများကိုစီထည့်ပေးလိုက်ကြတော့တယ်။ဒီမှာပဲအုံးပေါက်တယောက်ကြုံခဲ့ဆုံခဲ့ရတဲ့ဖြစ်ရဖြစ်စဉ်များကိုပြန်လဲပြောပြလိုက်တဲ့အခါမှာတော့အုံးပေါက်ခမားပါဘုံမင်းအဲ့ဒီနှကမ်းမွေးနဲ့လူကြီးရဲ့နာမည်ကိုမမေ့ခဲ့ဘူးလားမေးရဲ့ပါဘုံရဲ့သူ့နာမည်မေ့နေတယ်တဲ့ဟာကွာဘာဖြစ်လို့လဲဗျ
มาโกลงเอเรนั่นเองตรงอ่ะแล้วไอ้จูไอ้ผมมาเลยปัญญาปีตัวเรื่องลูกจีเนี่ยดูดูกว่าพี่ป้าผมเบื่อเลยป้าใจผมอุยอาจจะลายเอ๋กว่าตัวก็รอจูเบื่อตาป้าผมอ่ะไอ้ที่เนี่ยก็มาพี่เนี่ยไอ้ที่เนี่ยจงเล่นไม่ได้เช่นนั้นเลยตัวเบื่อหลงว่าไม่ยอมจีเนี่ยกูตัดดีกูยอมไม่รอสงสารเลยลูกทุกทุกสัตว์จงไม่รอ ข้างเงียร่าเปล่าแต่เนี่ยป้าผมป้าร้องกว่าลูกร้องกูเรื่องมันมีอะไรเนี่ยสลายมีเย่เป็นยังไงนี่อะไรอะไรป้าเลยเอ้ยอะไรตั้งสี่ล้านตีล้านเบี้ยพี่แต่ยังตั้งสี่เทน่ากูขึ้นมาเบี้ยร่ากูกว่าเทียนกูใช่ไหมยังตะกงยี่พี่ตาสูรอนอกจากก็แต่ยังตั้งสี่ไม่เห็นอ่ะสองจ้าจ้าเนี่ยปีนี้กงหงบี ผมไม่มีเนี่ยเมื่อกูงาโก้ปีนี้เบียสมาตัวเลยแล้วไอ้เจ้าลูดูจะบาดใจบ่อุยอาเจ้าสุดก็ปีนี้เบียสมาจริงลูกปีนี้สั่นนี่ปีนี้สั่นเจ็บกูอ่ะต้องบิวบิวเนี่ยกูตัวยอดละเฮ้อุ้มบ่าวถ้าเจ้าไม่ห่วงอาเจ้าเบียเรื่องมาอุล่าผมไม่มีเนี่ยปีนี้มันไม่ได้เนี่ยลูกกูนายเนี่ยสุราโก้นายเนี่ยดูมาบ่ดีลูกว่านายไม่ดู ปีนี้เป็นเงื่อนไขลูกบ่กูเนี่ยด้วยแต่ผมมีข้าพี่จ้ะแต่คนใส่เปล่าคุยสักคนพี่เอาสุราเลยกว่าถ้ากูจะบอกบ่ยังมันจะลูมองนี่เลยช่วยจ้ะแต่เนี่ยเรามาไม่ท้องเนี่ยอาดูลูกเชื่อลูกเองบ่มีอะไรยังดูเกมอะไรสักกูไปเปล่าลูกอารมณ์แต่ไม่ท้าเลยแต่ปีนี้เช่นเล่าวิธีมาของพี่เอาจูจ้าพี่เป็นลีรองอาดูยี่กูบอกว่าดูยี่ แต่ถ้ายิงพอด้วยจงเนี่ยแต่ข้ามันไม่จงบุเรพี่สั่งเจอด้วยจงเนี่ยกูเปลี่ยนเปลี่ยนไปจีโน่ไม่แม่ไม่กูเนี่ยกูสั่งงานเลยนี่เลยอะกูโกงบอกมันจะตัวไปแล้วเปล่าจะตัวไปเสียเอ้ยแต่ไม่ได้กองเลี้ยงท้องลูกแล้วก็มองข้าช่วยจ้าทางกูนี่กูชอบไปอ่ะแต่เช็ดได้กองเลี้ยงท้องสุดเลยสักกูยังเลยต้องสวยแค่บาบิเสีย没话事啊，公安把我逼伢背多少个？第一次是啦，路拉边，阿拉啦，阿拉罗，今天一天，今朝果然来三大路面的话，有事啊？他说阿古哟，看明阿里爹娘写个呢，伢把撇多的啦，追着咱爹呢，我古表面比人闹白，阿龙呢，来两年追帮恁十三比人闹白嘛罗，阿里爹娘伢呢撇多白些。 十来米爷爷那路嘞，没对没中央了不表，没买鸡蛋呢，半夜呢，阿婆那路过来，没伢子话不下耶。他说：“公公包，表爸下买，毛毛买来哟。看明阿爸几朋友搞起吃的了没有？把大鹏乌鸦叫出来，露出山面。看明阿婆阿哥给点钱喽，变成了半夜三点面，台湾半夜被抓药的那边，几路表来着吗？” 公包哥，搞得你老爷吗？没表他爸不下耶，都当买个人咯。过天多比转来多么，都过天个罗钱啊，真真麻烦下耶。